ကျေးဇူးတော်ရှင်အေကမဟာပဏိတံမုန်ကုတ်ဆရာတော်ဖျားကြီးအမရပူရာမြို့မင်္ဂလာရိတ်တာဓမ္မယုံကြည်ပေါ်တွင်5ရက်8လ62ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောတတရဥစေဒကင်းစင်ရေးတရားတော်ဘဝနာဝိသေဝိရိညာခေါ်လုပ်ပြီးဒီကလာနေရာချင်းသည်သုံးသွားတော့ပြစ်တင်တာပဲဆိုတာမှတ်ထားကြပါနော်ဒကာဒမတွေအများဓာခေါ်လို့ရတာကသာသမိကံမွန်းနဲ့ဆိုတာကတော့သာသေးတယ်ကံမွန်းပြည့်စည်တယ်ကံမွန်းမှပြည့်စည်တယ်လို့ကိုရရကိုရရဆိုတာရှိပါသေးတယ်နော်တကယ်ကအပေါ်အမြဲလုံးနေရတာဘယ်သူပါလဲမလို့မဲတဲ့အခါကျတော့ဘုဘေးနာဘေးသေးဘေးနဲ့တော့ဖွဲလို့ကိုမရဘူးဘုဘေးနာဘေးသေးဘေးနဲ့တော့ဖွဲလို့မရဘူးဖွဲလို့မရဘူးဆိုတော့ဆရာတရားဓမ္မတွေသင်ရှားနေတော့ဘုဘေးနာဘေးသေးဘေးကိုဖွဲမရဘူးတတိယတော့ဘယ်သူများလောက်ပါလိမ့်မလဲဆိုတော့လက်ပဲရှာဖို့တရားကျွေးရင်းကြည့်ဒီလက်တွေဝေရှာမရတဲ့ကာလပတ်လုံးတပည့်မြင့်ရှာမတွေ့လို့အစအဆုံးဆိုသလိုပဲသတ်မှုချက်မှုမပြေးနိုင်သလိုဒီမှာလည်းဓမ္မကကိုဝိညာဉ်ပဲသေးသေးကိုဒီဘဝရောက်ပြန်လဲဘဝကြီးသေးနာကြီးသေးသေးရကြီးသေးနောက်ဘဝရောက်ပြန်တော့လည်းဘဝကြီးသေးနာကြီးသေးသေးရကြီးသေးဒါပဲကြီးကြီးရမှန်ပါပါရှင်ကြီးဒီမှာဒါပဲကြီးလုံးထုတ်နေတယ်မှန်ပါပါဘုဘေးမလဲရကြည်သေးနာဘေးမလဲရကြည်သေးဒေဘေးမလဲရကြည်သေးတော့ဒကာကျော်မကြဘူးပါဘူးကြောက်ပါဘူးဗျာဆိုရတော့မကြဘူးကြည်တဲ့ဘုဘေးလို့ကြောင်းဖြစ်တဲ့အလုပ်ကိုမသိရောနာဘေးလို့ကြောင်းအလုပ်ကိုမသိရောပါဗျာဒေဘေးလို့ကြောင်းအလုပ်ကိုမသိရောပါဗျာအဲဒီဒကာတော့ဖြင့်အာလမရာဓမ္မရေဘုရားကြီးရဲ့နာကြီးရဲ့တရားကြီးရဲ့ကိုရှုပ်ပြီးဒကာလားနာရောလုတ်တဲ့လုတ်စီကိုချင်းမှလုတ်တယ်လုတ်ပါလားသေချင်းမှလုတ်တယ်လုတ်ပါလားငါချင်းမှလုတ်တယ်လုတ်ပါလားလို့ဆိုတာကိုရွတ်ရအောင်ဒကာဓမ္မလေးအမြင့်ဖြတ်သိမယ်ဥပိနာဘေးဒီဘေးအမြင့်ကိုဖြတ်ပေးလိုက်လို့ရှိရင်ဥပိနာဘေးဒီဘေးကြောက်เสียရှိရဲ့အဲ့ဒါကြောင့်ဒီနေ့တရားမှာဒိဋ္ဌိရှိရမယ်တရားဖြစ်နေသောကြောင့်ဒိဋ္ဌိကြောင့်ငါကနဲ့မခွဲခြင်းငါကမိနဲ့မခွဲခြင်းငါကိုယ်နဲ့မခွဲခြင်းဆိုတဲ့ဒိဋ္ဌိတနာတွေဒီတရားဓမ္မကိုရေကောင်းမြတ်ပါပဲ။ဒီရေကောင်းမြတ်တို့ကိုတရားဓမ္မတို့သံဃာမှရှိတဲ့ဆရာသမားပေးတဲ့ညီဆရာတော်မူတဲ့ဤဟူသောမေတ္တာနဲ့မှမဉ္ဇဏ်ဓာတ်နဲ့မှမဖြတ်ကြတော့ဘူးလို့ဆိုလို့ရှိရင်ဘုရားကြီးရဲ့နာကြီးရဲ့တရားကြီးရဲ့တကြီးတကြီးမြတ်ပါ။မေတ္တာနဲ့ပြပြီးဆိုပြီးဇလကြီးသုံးမပြန်လဲဘိုးဘေးပြန်လွှဲရပေဘော့နာဘေးပြေဘေးပြေဘေးပြန်လွှဲရပေဘော့ဆိုတာတရားဓမ္မတို့ကျုံနိုင်ပါလိမ့်မယ်အဲ့ဒါကြောင့်ဘိုးဘေးနာဘေးဤဘိုးဘေးနာဘေးပြေဘေးရေတော့ရဘူးပါလိမ့်မလဲတော့ဘေးရဲ့ခါကျမှဝိပ္ပန္နာသ7ပါးဘူးပါလိမ့်ဒေသိဆရာဒီမြင့်တဲ့နားတဲ့တရားဓမ္မတွေကြတော့သူစင်တဲ့သူသွားပြီးဒီကလာကျလုံးပြလုံးနေနဲ့ပါမှာပြည့်လေတော့ရောက်ဒကာကျွယ်အမနာဘုတံပါလေနော်ဒါရင်ဒါဖြင့်ဒကာဓမ္မကဥပိ္ပနာပဲသေပေရေတော့မြင့်ဒီဘယ်လိုပါလဲငုံသေးတဲ့ခါကြတော့မှဝိပ္ပန္နာသ7ပါးရေးမိကြဥပိ္ပနာပဲသေပေရေတော့မြင့်အဲဒါကြောင့်ဝိပ္ပန္နာသကဟုတ်ပြန်ဘူးဝိပ္ပန္နာသဆိုတာဓမ္မရေမြန်မာလိုမှတ်လိုက်တော့ဟုတ်ပြန်ဘူးလို့ဖတ်ဟုတ်ပြန်မှုဆိုတာသင်္ကေတဝါမဟုတ်ဘူးအမှားတွေကိုအတင်မြင်ရောမှုကိုဆိုပါလေအမှားတွေအတင်မြင်ရောမှုကိုဆိုပါလေအဲ့ဒါစာလို့သုံးတော့ဒကာကျွယ်လို့ဥဒဘူးလို့ဝိပ္ပန္နာသလို့ခေါ်လိုက်ဒါကြပြန်ဝိပ္ပန္နာသဒီတော့ညဒီကားလို့ဆိုလို့ချင်းဝိပ္ပန္နာသရောဝိပ္ပန္နာသဒီဘယ်နဲ့ကြဝိပ္ပန္နာသရေတော့ညကြီးဟာငါတို့ကဌာနိုင်းပန်းရထွားရကြီးရပါလိမ့်မလဲလို့ငဲလို့ရှိရင်ခန္ဓာကိုအပ္ပံမသိလို့ပဲမှန်ပါဗျာဘ
ါပါလေခန္ဓာကိုအပ္ပမသိလို့ဖြစ်ရခြင်းဖြစ်ပါတယ်ဆိုတာဥဒ္ဓဘုရားတို့ကြွယ်တို့သေချာမှတ်ကြတယ်နော်ဒီသုံးခုကိုပယ်သွားတဲ့ပုဂ္ဂိုလ်များကြတော့ခန္ဓာသာခန္ဓာကြီးဟာခန္ဓာကိုအမှားဖြင့်မှတ်မိပါပြီအမှားဖြင့်သိမိပါပြီအမှားဖြင့်ယူမိပါပြီလို့ဆိုတော့လေဒုက္ခကသင်္ကင်းကြီးနဲ့နိဗ္ဗာန်ကြီးကိုအယောက်ကြီးရောက်သွားကြတယ်ဆိုတော့ဇာတကသင်းညင်းဖို့မလိုတော့ဘူးဒါကြောင့်ဘုန်းကြီးကဓမ္မတွေဝိပ္ပန္နသဖြင့်မပေမဆုတဲ့တည်းဟာငါတို့ဥပ္ပေနာပဲသိသိနဲ့ခေါ်လို့နေတာသူပဲဟာဆိုတော့ဇာလက်သက်ဖြင့်မိပါဘူးဒါဖြင့်ငါဓမ္မတို့ဝိပ္ပန္နသစัจจေသောဝိပ္ပန္နသဘယ်ရလာပါလိမ့်မလို့ဆိုတော့ခန္ဓာအမှန်မှမူခန္ဓာအသိမှမူခန္ဓာအယူမှမူဒီကလာတယ်ပိုက်ဝိပ္ပန္နသဘယ်ရလာတဲ့ုံလို့မေးလို့ရှိရင်ခန္ဓာအမှန်မှမူခန္ဓာအသိမှမူဩဒါပြန်မှန်မှသိမှအယူမှကဒါကြိုလာတော့တာပဲဆိုတာတပံမြာလို့ပေါ့ဒါကြောင့်သံဃာတွေကဒီအမှားမပြင်ခဲ့ဘူး။တန်ခိုးကြီးကထူရနေတယ်ဆိုတော့ဒီနေ့ကပြောပြီ။မှန်ပါဗျာ။ဘုရားကြီးမဝင်နိုင်တကောဤပြိပိုက်ရှိတဲ့ပုဂ္ဂိုလ်တွေမဝင်နိုင်ထူရဝိုင်းဝန်းပြီးကြတာအုံမိုးထားတဲ့တွေ့။ဤကဲ့သို့သောဒကာဓမ္မတွေမှာသံဃာဆောင်ကြီးတွေမှာဥပ္ပေနာပဲသိသိနဲ့ခေါ်လို့ပြ။မှန်ပါဗျာ။အဲဒါကြောင့်ကိုယ်ယဉ်ဆိုကိုပြီးမှဒကာဓမ္မတွေသူပြင်မြင်တဲ့စိတ်ပေါ်ကောင်းမယ်ဆိုတာကိုညင်းဖို့လိုသေးလား။မှန်ပါဗျာ။ကဲဒါဖြင့်ကြည့်ကြပါစို့ဓမ္မတော်ဟောတာကရထားတဲ့ခန္ဓာ၅ပါးမှန်ပါဗျာရှင်းချထားတာဘာပါလဲခန္ဓာ၅ပါးဆိုတော့တခြားလို့မိဘနဲ့လက်ရှိခန္ဓာ၅ပါးလို့ယူလိုက်ပါနော်မှန်ပါဗျာဘာပါလဲလက်ရှိခန္ဓာ၅ပါးသိတဲ့ခါလက်ရှိခန္ဓာ၅ပါးပေါ်ဆိုင်ဓမ္မတော်ခန္ဓာ၅ပါးအရိယာမျိုးလုံးတက်ကြည့်လိုက်တဲ့အခါကျတော့ဒကာကြီးအနိစ္စတရားလို့သိရတယ်။အရိယာမျိုးလုံးတက်ကြည့်လိုက်တော့ဒကာဆက်ပြင်ကြည့်လိုက်ကျန်တော့အရိယာမျိုးလုံးနဲ့နဲ့ပဲဆက်လိုက်ကြည့်လိုက်ကျန်တော့ဒုက္ခတရားလို့လည်းတွေ့ရတယ်။ဟုတ်ပါဘူး။ငောင်းကန္နာ၅ပါးကိုဒကာဆက်ပြင်အရိယာမျိုးလုံးနဲ့ပဲကြည့်လိုက်ကျန်တော့ဩအနတ္တရဲ့အစိုးမပန်မစိုးအစိုးပိုင်မရတဲ့အနတ္တတရားပါလားလို့လည်းပေါ်လာ။ဒီကံငါးပါးကိုဒီကံအရိယာမျိုးလုံးနဲ့ပဲတတ်ကြည့်လိုက်ပြန်တော့32ခုဒါသအတုပတရားပါလားလို့လည်းပေါ်လာကြတယ်။ဒါကဘယ်မျိုးလုံးတတ်မှာပါလဲ။အဲဒါကြောင့်အတုဒဝါပုထုဇဏောအတုဒဝါအကြမ်းနေရှိတာပုထုဇဏောပုထုရှင်ပဲ။ဘုဒ္ဓဝါရိယသာဝကောတဲ့အကြောင်းမြင်ရှိလို့ရှင်အရိယတို့ဒီဘက်ဖြစ်ပါဘူးအကြောင်းမြင်ရှိရင်အရိယတို့ဒီဘက်ဖြစ်ပါပြီဆိုတော့ဒီနေ့ဘုန်းကြီးများလေဘုန်းကြီးတို့ကအရိယတို့ဒီကြီးဤကရမတွေအရိယတို့ဒီကြီးဖြစ်တော်မှအရိယမျက်လုံးလေးတက်ပြီးဒီကလာရှင်းလင်းသွားပါလိမ့်မယ်ဒါကြောင့်ဒီတိုင်းပြီးဒီကလာဩငါတို့ဒီနေ့ဇာဘုန်းကြီးကဘာကိုရက်ဆောင်ပေးနေပါလေကတော့မေးတဲ့အခါကျမှအရိယာမျိုးလုံးတက်ပေးပြီလို့အောက်မေးရမယ်နော်ဘာတက်ပေးခိုင်းဒါဖြင့်ဒီခန္ဓာငါးပါးယူဓမ္မတွေကအလောက်တော်ဖြင့်နောက်မှပဲပြမယ်ဒိဋ္ဌိခွာပြီးမှပဲပြမယ်အရိယာမျိုးလုံးတက်တက်ပုံလေးပဲရှင်းပိုင်းထားလိုက်ပါတော့တဲ့အနိစ္စတရားကိုအတုတ္တဝါပုထုဇဏောဖြစ်ခဲ့လို့ရှင်အကြမ်းမြင်မရှိတဲ့ပုထုဇဏဖြစ်ခဲ့လို့ရှင်ခန္ဓာငါးပါးကိုနေစာလို့ခိုင်မြဲတယ်လို့မှတ်တယ်အပတ်မှားလာတာအတုတ္တဝါပုထုဇဏောနော်အတုတ္တဝါအတုတ္တဝါပုထုဇဏောဆိုတာကအကြမ်းမြင်မရှိတဲ့ပုထုဇဏမှာပြန်နေစာခန္ဓာကိုယ်ကြီးကိုနေစာလို့မှတ်တာတခါနေစာလို့ပဲသူသူသိကြလည်းသိပြန်တယ်မိစ္ဆာလည်းပဲသူဆုံးဖြတ်ချက်ချပြီးကြလားအယူကလည်းယူပြန်တော့ဩအနိစ္စခန္ဓာကိုယ်ကြီးကိုနိစ္စလို့မှတ်နိစ္စလို့သိနိစ္စလို့ယူထားပြန်တော့ဝိပ္ပန္နသ3ပါးမှန်ပါလားကောင်းပြီတော့ခန္ဓာကိုယ်ကြီးကိုပဲ
ဘုရားကသဗ္ဗေသင်္ခါရဒုက္ခဟောပါရတဲ့ပုရုဇဉ်မျိုးလုံးအသုတဝါပုရုဇဉ်တော်ဆိုတဲ့အတိုင်းအကြောင်းမြင်ဖြစ်တဲ့ပုရုဇဉ်မျိုးလုံးနဲ့ပြည့်လိုက်ပြီးသမားပြန်ဒုက္ခကိုဒုက္ခလို့မှတ်တဲ့အမှတ်မှားလာတယ်ဒုက္ခခန္ဓာကိုယ်ကြီးဒုက္ခသစ္စာကြီးကိုပါမှတ်တာကြာဒုက္ခလို့မှတ်မှာပြီဒုက္ခလို့အသိမှားတာဒုက္ခလို့သူနဲ့နေရတာချမ်းသာလိုက်တာဆိုရဲအယူမှားကြီးရအောင်ဩော်ဒါကအတုတ္တဝါပုထုဇဉ်တော်အတုတ္တဝါအကျမ်းမြင်ရှိတဲ့ပုထုဇဉ်တော်ပုထုဇဉ်ပုဂ္ဂိုလ်ပဲဆိုတော့ရကြေအကျမ်းမြင်ရှိတာတဲဆိုးပါလားဒါကြောင့်ဘုရားရှင်ကိုရမေကြီးကသူတော်ရှိကမြတ်တရားနာဆိုတဲ့အချိန်သူတော်ကောင်းရှိကမှမြတ်တရားနာပါမှရေရောစွာချင်းမေဖို့ကွန်ရလင်ဧကံသာဆိုတဲ့အချိန်ဘုရားကြီးဟောတဲ့နေရာဌာနမှာတဲ့ငါကသူတော်ကောင်းရှိကမှမြတ်အရိယာတွေမျိုးလုံးရမှာกว่าဆိုတာများမမှန်ဘူးလေ။အဲဒီကဆောက်ပါတော့သိသွားပြီတဲ့ခန္ဓာကိုယ်ကြီးကလည်းသဗ္ဗေဓမ္မာအနတ္တလို့ခေါ်ရတာကဟောဟောခြင်းလို့ဟောရတာလားအနတ္တမို့အနတ္တလို့ပြောတာလားအနတ္တမို့အနတ္တလို့ပြောတာတခါသေးအဲ့ဒါကိုအကုဒ္ဒဝါပုထုဇဏောကအကြမ်းမြင်ရှိတဲ့ပုထုဇဉ်ကဒါငါပဲဆိုတဲ့ငါဟူသောမှတ်ထားတယ်ဒါငါခန္ဓာလို့ပဲသိပြန်နော်ထိုင်နေတယ်လို့ယူပြန်တယ်ဆိုတော့အနတ္တအတ္တလို့မှတ်တယ်အမှန်မှားအတိမအယူမှားတွေကသုံးပြန်မလိုက်ဘူးအင်းဒါဘယ်လိုပါလိမ့်ဗျာဝိပန္နသာသုံးပါတော့ဟုတ်ပြီတဲ့ဘယ်ပုဂ္ဂိုလ်လဲဆိုတော့အကုဒ္ဒဝါဘုသူဇနောရှင်းရပါရလုံးနဲ့အကုဒ္ဒဝါအကြမ်းမြင်မရှိတော့ဘုသူဇနောဘုသူဇံပုဂ္ဂိုလ်အကျမ်းနဲ့မကြည့်ရဘုသူရှင်ပုဂ္ဂိုလ်ဤဖြစ်ခြင်းကဖြင့်ဓမ္မရောသိတဲ့အချိန်အခုကိုယ်ကအလွယ်ကိုယ်ပါရတာကဲဒီခန္ဓာကိုယ်ကြီးရဓမ္မရောဓမ္မရောကလည်းသေမအတုပါသေမအတုပါလို့ခေါ်ရတယ်ခြင်းညုံခြင်းကြီးဆိုခြင်းငယ်ဆိုဆွေတွေကဆွဲလက်တွေကယူလို့တလိပ်တွေကကြွနေအတုကခန္ဓာကုံမို့အတုကတွေပြနေညာတော့လေဒါကြတဲ့လူစုတွေဥပ္ပဝုဒ္ဓလူစုတွေကအင်းအမှန်တန်ကြည့်ကောင်းပါလားလို့အတုကသူ့ပါလို့အမှန်မှန်နေတာကြီးကပေါ်လာအတုကခန္ဓာကိုယ်ကြီးကိုဘယ်လိုမှတ်မှားပါလဲသူ့ပါလို့မှတ်မှားပြီးကလာနေတော့သူ့ပါဆိုပြီးတင့်တယ်လေဆိုပြီးခင်မှုဆိုတဲ့အသိခံရတယ်လိုက်မလိုက်ဘူးလားဩအတုကအလောင်းပြန်ထားတာကြောင့်တခါကျတော့လူစုကအင်းသေးတော့သေးတယ်အလားမပြည့်ချာဘူးယူလက်ကမတက်ဘူးရှင်နှုံးကလည်းအတုကသေတော့အတုကအစ်စ်ကလေးသေသေးချာချာပြတာတောင်မှတခါကျတော့ကဥလားကလူစုကသေတာသေသွားတယ်အလားပါမပြည့်ချာဘူးဘာပြောနေတာလဲတခါကျတော့လူစုကဘယ်လိုပုံလဲမယူမှသိအောင်လို့ထုတ်ပြရရတယ်ဗျာဒီလိုပဲရပါလားလူဝင်လည်းမယိမန်းသိအောင်လို့နှုတ်ကကိုဆက်ပြလိုက်တယ်သဘောကျမသာချင်းချင်းတော့ပြောတာလားကိုကိုတိုင်းသင်မှန်းနေတာလားအဲမသာချင်းချင်းတော့ပြောလို့ရှိရင်တော့ပြန်ငိုတိတ်မလားမပြောတော့ဘူးပေါ့ဗျာဟုတ်ရှင်လည်းဟုတ်မှာပဲမသာချင်းနဲ့ပြောတယ်ဆိုဟုတ်မှာပဲကိုရှင်ကိုကဟောမသာရဲ့လို့သာပြောရတယ်သူဖြင့်မသာနဲ့တော့မတူသေးဘူးအမရကျေတော့ကဒါကကကျေတော့လူကြီးတွေဥလာဘူးလူကြီးတွေကြက်တာလူကြီးလူကောင်းမှုများပြောနေတယ်မှန်ပါဗျာ။အင်းလူလက်ကြီးတဲ့ကလူလက်ကောင်းပါလေဘယ်ကောင်းမှလဲယူတာဖွဲ့နေတယ်ကြီးမှန်ပါဗျာ။ကောင်းကြံများပါသေးတယ်မှန်ပါဗျာ။မပါဘူးဆိုတော့သိကြပါလားဒါဖြင့်အတုပါကိုသူ့ပါလို့ယူတဲ့အယူကောမရှိဘူးလားမှန်ပါဗျာ။ဒါကသုံးပါဆိုတော့ပေါင်းလိုက်တဲ့အခါကျတော့အနိစ္စမှာ3ချက်ဒုက္ခမှာ3ချက်အနတ္တမှာ3ချက်အတုပမှာအမှား3ချက်အမှားပဲနဲ့ချက်ပါအဲဓမ္မတို့ခင်ဗျားတို့သဏ္ဍာန်မှာလူကတယောက်ချင်းအမှားတော့7ချက်ကဘယ်တော့မှမပြောက်ခဲ့လူကတော့အမှား7ချက်တော့
ပါဘုရား။ဘယ်တော့မှမပြောက်ခဲ့ဘူးဆိုတော့ဩဒီဓရမတွေမှမှားရဲ့အသိမှားရဲ့အယူမှားရဲ့သုံးချက်ပါလေ။သုံးချက်ပေါင်းလိုက်တဲ့အခါကျဩဒီဓရမတွေဒီအမှားဆန်းတဲ့ချက်ကိုမပယ်နိုင်မကျန်းနိုင်မကွာနိုင်မစွန့်နိုင်ကြလို့ရှိရင်ဖြင့်တဲ့လူများကောင်းတဲ့ပိုင်းနဲ့သူချင်းတို့တည်လိုက်ကြတယ်သူငယ်ငယ်မှမသိမိပါဘူးငါနတ်ကအတ္တပြင်းပြသွားတယ်ကလည်းတခါပြည့်စိတ်များဘုရားကပြောတယ်သူမသာလို့လားဆိုရတယ်ကျုပ်တို့ဖြင့်ဒီမကြည့်ရသေးဘူးဆိုတာပါသည်ဒါကဘာပါသင်္ညာပါလိအတုပါအတုပါသူကသင်္ညာဆိုတော့မသာတွေ့ရတဲ့ပုဂ္ဂိုလ်လည်းမသာသင်္ညာလည်းအယူဆင်ပါမသာခြင်းကအယူဘယ်လောက်ရှိပါလဲ။မသာဝိုင်းပြီးဒီကာလပြောပြဆိုကြပြီးဒီကာလမသာခြင်းကိုဆောင်းပြကြတဲ့ပုဂ္ဂိုလ်များတွေကလည်းဒီကအယူတွေကလည်းဝိုင်းပြီးပြောကြပြန်တော့ဘုံမှာမတည့်ရင်တမဲမသိရင်တမဲကျန်တာ။ခင်ဗျားတို့ခင်ဗျားတို့ဝိုင်းမှတ်တာနဲ့ကိုယ်ကလည်းအယူမသာခြင်းကဩဒီပွဲဒီကာလဆိုရဲနိဗ္ဗာန်သံတော်ပွဲလားအယူရင်သူ့အောင်နေတဲ့ဘွယ်လားဆိုတာမေးဖို့မလိုပါဘူး။မလိုပါဘူး။မလိုလေ။အဲ့ဒါခင်ဗျားတို့စစ်တော့မှာတသံနေရာလုံးအယူဘွယ်ကြီးတွဲလာခဲ့တယ်ဆိုတာဖြင့်ပေါ်ပါဘူး။ပေါ်ပါဘူး။တသံနေရာလုံးပါပါလေ။အခုပြောက်သလားလို့မေးတော့ဆရာဘုန်းကြီးကဲတင်ထားလို့အိုက်တံတော့ပြောက်ပါရဲ့ဗျာ။အာလုံးစင်းလုံးရောပြောက်သလားလို့မေးတော့ကြံသေးတယ်ဗျာ။မဆိုရတော့အဲ့ဒါအယူမှမပြောက်သေးအနားမှမပြောက်သေးတဲ့ပုဂ္ဂိုလ်များကျူးစာပြီးကြတာဒီဝိပ္ပန္နသပယ်မှုကိုဘယ်ညာနဲ့ပယ်ရမလဲဆိုတဲ့ဥစ္စာကိုလေဒကာဓမ္မတို့ယူဆိုင်ကြပါဆိုတဲ့ဥစ္စာသတိပေးရကြညာတိုင်းနာဖြင့်လူတယောက်ငါယူပယ်မျိုးရှိကကြွယ်ဘုရားပွင့်မှာကုနိုင်မလို့ဘုရားမပွင့်လို့ဖြစ်ရင်ဖြင့်မကုနိုင်ဘူးဆိုတော့ဇာသိသိကျကျမှတ်ပါ။မှန်ပါဗျာ။ဒါဖြင့်အခုဥနေတာဘုရားသာသနာရှိသေးလို့ဘုန်းကြီးများကလည်းဆက်လက်ဥရပါတယ်။မှန်ပါဗျာ။ဒီသာသနာလေးကိုသွားလို့ရှိရင်စိတ်ဝင်ပဲဖြစ်နေနေရမလဲဆိုတော့ရှင်ဖြင့်တကားပြည့်အဖြစ်ထွက်ပြီ။မှန်ပါဗျာ။ဒီသာသနာလေးနဲ့ဖြင့်တပည့်တော်အယူဝဲမွေးရမှာပဲ။မှန်ပါဗျာ။ဒါလို့ဆိုကြ။မှန်ပါဗျာ။ရံလေတိန်တို့မှရနိုင်ပြန်မြင်သေးရဲ့။ငါကယူရတဲ့ကံမသာဖို့ရေဘုံကြီးမြောက်ပြန်တာနဲ့တရားကျွေကြီးကြွားရုံကြွားပြီလားကြွားပါပါဒါရင်ဒါပြည့်တရားဓမ္မတို့လူတယောက်မှယူပဲမြည်ကြည့်ပါလေသောတာပန်ဖြစ်သွားတဲ့အခါကျတော့အယူရှင်မျိုးတခါလည်းပယ်လိုက်သောတာပန်ဖြစ်အဲဆန္ဒဝါဆန္ဒစေရှင်းနေတော့တရားသေးဘလောက်ကြံသေးအာလေးရောက်ဆိုရင်ဖြင့်တရားကျွဲတော်တော်ခံလာပြီ။နဂရကအနာကံဖြစ်တဲ့အခါကျတော့ဆင်းရဲဖြစ်တဲ့မှာ20ပြီ30နှုတ်လာရတယ်။အယူဘလောက်ကြံသေး။အဲ့ဒါအနာကံကအယူကြီးနှုတ်ကြံ။ရမ်းကြခြင်းမှာစဉ်လုံးရောလွတ်တော့တယ်ဆိုတာတရားဓမ္မကမှတ်ရတယ်။ဒါကယခုကမှဖြင့်အလုံးမမလုံသေးတဲ့ပုဂ္ဂိုလ်များဘုန်းကြီးတို့ဟောနေရပြောနေကြဖြစ်တဲ့အလုံးအယူပြောင်ကြအလုံးမှာမလုပ်ရသေးဘူးဒါနာရဲ့ဥစ္စာလေးနဲ့ပဲတင်းတုံပြီးဒီကလာနေကြတဲ့ပုဂ္ဂိုလ်များတကယ်သိအယူပြောင်ပလားဒါတကယ်ကျေတော့ကရှေ့ဆုံးတိုင်းဆိုသေပြောဖို့ဒီမသာရင်းမသာပဲသေပြောဒီမသာဘာမသာပါလိမ့်သေပြောဖို့ဆိုတော့တော်ကအဲ့ဒါတကယ်ကျေဒီကရှေ့ဒီဆုံးတိုင်းတွေကိုပြန်အာရုံတရားတွေကိုသုတ်ကြပါဝိပ္ပန္နသသင်္ဘောမပယ်ဘဲနဲ့ပြီးသွားတဲ့ပုဂ္ဂိုလ်ဟာအယူမသာနဲ့အကားမသာပဲလို့မှတ်လိုက်ပါဘုရား။ရှင်းပါဘုရား။ပါမသာပါလိမ့်။ဒါဖြင့်ဒါနဲ့တပည့်တော်လူတန်းပိကံပိကလာထားတာဒီအလကားပြရတော့ပါလားဗျာ။ယူသေးသေးတဲ့ဥစ္စာအလကားပြရမှာလားဆိုတော့မဟုတ်ပါဘူးတဲ့။ဒကာဓမ္မတို့အယူဩဇာနဲ့အယူပုံနှံတော့ရမှာပေါ့။မရဘူးလားဒါနအကျိုးကြောင့်သီလအကျိုးကြောင့်အယူသက်ရှင်လည်းဖြစ်နိုင်ပါလေအယူကုန်ကြီးတော့ဖြစ်ပါပါဘုရားသက်သာယူတော့ကြောက်ကြလားဖြစ်ပါပါဘုရား
ဒါပေမဲ့မပြောင်းသေးလို့ရှင်ဖြင့်ဒီယူထလို့ရှင်ဖြင့်30ဘုရားဒကာဓမ္မတော့ညီကြီးကြီးပွားရေးဆိုတဲ့ခန္ဓာတွေဟာပြုတ်အောင်ပြုတ်ပါဘူးပြုတ်ပါဘူးအဲ့ဒါတွေညာနဲ့ကြည့်တော့မှဒီညီကြီးကြီးပွားလာတာယူမသာတွေရောက်လာမှတ်ပြီဘုရားသခင်သူရမ်းမှာမြေကြီးဒီဒဂရမတော့73မိုင်ချမ်းမြေကြီးတက်ပါတယ်ကက်ကက်လာတာတော့ဆိုတော့အယူမကပြုတ်လာတာနဲ့မြေကြီးဟောတာမြင့်မမြင့်မလာတယ်ဆိုတာသဘောကျတယ်ဘုရားတကယ်ကျောင်းအယူမကပြန်ပြုတ်ရှင်သေးတယ်မြေကြီးမြေကြီးလေအာရမရာဒဂရမတော့ဒီမသာချင်းအယူမကပဲလို့ဆိုတဲ့ဥစ္စာချင်းဘလို့ပဲဒါကြတဲ့ဆိုင်ဘုတ်ကအသက်ကြီးကြီးတွေကစပြီးသုံးမကုန်အောင်ဘုံလေးကြီးဖျားတာလည်းယူမတာပဲ။ဘာကြ။အဲဒါဖြင့်ဒီသတ္တဝံဒီသေးရင်အယူပဲမျိုးပြောက်တယ်လို့။တော်သေးတယ်တော်သေးတယ်နော်။အယူရှိမျိုးပြောက်တယ်ဆိုတဲ့ဒကာမတော်လေးမျိုးတော့ပြန်တော့ဘူး။ဒါကတော့သင်ချမ်းရှင်းလို့တော်တော်တော့။ဒါကလည်းနာဂံဒီပြန်တော့တာယူစင်မျိုးပြောက်ကျင်းနာရမ်းကြပြမအယူစံမျိုးပြတ်တယ်ဆိုတာသိကြပါလားအဲဒါဖြင့်တခါကျသက်သံနေရာလုံးဖြစ်သူဘယ်လိုများနေခဲ့လဲဘယ်လိုများထိုင်ခဲ့ရလဲဆိုတာဖြင့်ပေါ်ပါ၏အယူပြင်းနေပြီယူပြင်းနေပဲသိခဲ့ရပါလေဆရာလို့ပြောရင်မှုသားမဖြစ်ပါဘူးဖြစ်ပြန်မြင်လေဒီဥပ္ပန္နကမပင်နဲ့ဥပ္ပန္နကဆိုတာပေါက်ပြန်တာပေါက်ပြန်တာဒီယူတာနန်းတာပဲဆိုတာပဲသိကြပါလားသိကြပါဘူး။ဒါရင်ဒါဖြင့်ဒကာကျော်တို့ကဝန်ကြီးတွေဝန်ငယ်တွေဆိုသူတို့ပြင်းများရှိလိုက်တာပါနဲ့ဒကာကျော်တို့ကနောက်လိုက်ပြန်နိုင်တယ်လာပြီဟင်ပြိတာကပါဆိုကြအယူပဲသဘောပါသူကလည်းသင်္ခါရဆိုတာချမ်းသာကြတယ်ဆိုတဲ့စာသူတို့ကျိုးပေးမှုဟာမသိရင်ဗျာတော်တော့ပါရမီနဲ့မပြည့်နိုင်ဘူးဆိုပေမဲ့လေဒီဒီပဲယူပဲယူနေရဘူးဒီဒီကပေါ်ပါရဲ့ယူရတော့ဒါဖြင့်တရားကျွေတရားဥဒ္ဓဘူးကြီးအယူမပြောက်သေးဘာပဲကျွေတော်မူရအောင်ပေါက်ပေါက်ယူသေးသေးတာပဲအယူတယ်ဆိုရင်ပဲဒီကလွတ်ပါအဲဒါဖြင့်တွတ်တို့ဒီကားလို့ဆိုရင်ဖြင့်အသေးကောင်းပြရအောင်အမျိုးကောင်းနေမှသာသိတော့မယ်ဆိုတဲ့ဥစ္စာယနေ့သုံးချက်ချင်ချရအောင်အသေးကောင်းပြရင်ဘယ်လိုလုပ်ရအမျိုးကောင်းနေရမယ်ဆိုတော့အရိယာမျိုးလုံးတတ်ပေးမှအမျိုးကောင်းဖြစ်အရိယာမျိုးလုံးမှတတ်ပေးမှလူမရှိသေးရင်ဖြင့်ဒါကြောင့်ဘုရားကိုတရားဓမ္မတွေသုံးရသာနဲ့သမီးနဲ့ပြည့်စုံတဲ့အကြောင်းရင်းရင်းလို့ဒါနဲ့စိတ်နဲ့ရှင်နဲ့တိုက်နဲ့နေတာဘုရားဝန်တာမှန်ပါပါဘုရားမှန်ပါဝန်တာပါဝန်တာပဲမှလားအစွမ်းကုန်ဝန်တာသလားလို့နေတဲ့အခါကျတော့ဓရမကဩအယူလူကျန်းကဖြစ်နေသေးတော့ဝေနာကမသက်သာသေးတော့ဘယ်လိုဖြစ်ဒီပညာကတော့ဝေနာကမသက်သာသေးတော့ဒကာကျွဲရှင်းမင်းတဲ့တော့ရှင်းမင်းတော့တော်ပါမတော်ပါဘူးဘုရားဒါကြောင့်ဓရမကယူမှန်းသိရင်သိချာကြတယ်နော်ယူမှန်းသိရင်သိချာကြရမယ်ဆိုတာဖြင့်ယခုဆရာဘုန်းကြီးကဘုရားကြီးသေးတော်တွေကိုဝေနာပြီးဒီကလာပေးနေတယ်ဆိုတာသိကြပါပြီ။ဒါကြောင့်သိချာပြီးဒီကလာဒိဋ္ဌိယူဖြင့်အရင်သိကြပြီ။ရှင်ဘုရားဘယ်နဲ့ကြောင့်ဒိဋ္ဌိယူအရင်ကိုရတာတော့လို့မျိုးကမလို့ဘူးလား။ဘုရားဓမ္မတို့တဲ့ဒိဋ္ဌိယူမကုလို့ရှင်းဖြင့်တဲ့အတိယူရလဲမပြောက်ဘူးအမှတ်ယူရဒါကြောင့်တရားဓမ္မတို့ဒိဋ္ဌိကိုအရင်ပယ်ပါမှစိတ်ကြကိုနောက်ပယ်ရမယ်ပညာကိုထိုးနောက်ထားပြီးပယ်ရကဲဒါဖြင့်ပညာစိတ်ဓာတ်ဒိဋ္ဌိမှာဘယ်လိုပုံပြီးခဲ့တာဆက်တယ်ဆိုတာပေါ်သွားပညာဆက်ဆုံးတပည့်ကြပညာပြီးတော့မှစိတ်သက်တယ်စိတ်သက်ပြီးတော့မှဒကာဓမ္မတို့သူ့အောင်မှစိတ်သက်တယ်၎င်းသက်အောင်မှဒိဋ္ဌိသက်တယ်ဆိုတော့ဒိဋ္ဌိကိုဖြင့်ဒကာဓမ္မတို့ပယ်ရအောင်ပယ်ကြတယ်မပယ်ရဒိဋ္ဌိပယ်မှဒကာသစ်သောတာပန်ကိုဒိဋ္ဌိမပယ်ဘဲနဲ့စိတ်ကြီးပညာတွေပယ်လို့ရကုန်မရဘူးဒါကြတဲ့ဒကာဓမ္မတို့
ဒီတရားမျိုးကလည်းစောစောမြဲမြဲနဲ့နာပြီးစောစောမြဲမြဲနဲ့လုံးမှသာလင်လဲအရင်ကြကြသိတယ်ဆိုတာလည်းမှတ်ထားကြကြပါဘုရား။တတိယထဲလာငါလို့လဲတခါကျွဲမပြီးပါဘူး။မပြီးပါဘူး။ဟောဘုန်းကြီးကဒါပဲဟောနေတာပဲလို့ဒီလိုမှဖြစ်မှန်းနဲ့နဲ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 ကလေးသမင်းခွန်းလို့ဝါနေလားဝါညံ့နေလားပြည့်တာနဲနဲလေးလည်းညှိုးနေတဲ့လက်မနဲ့ဒီတော့ကလေးတော့ဆက်ရတဲ့အချိန်နဲ့ပါပါသေးတယ်။နောက်ကြမှာစီးစီးတော့လုံးဆက်ရတဲ့အချိန်ကိုပါပါပါ။အဲ့ဒီတော့ဩတို့ဘုရားဘုန်းကြီးကြီးဘယ်နဲ့ကြောင့်တရားကိုစီးစီးဆွေးဆွေးဟောနေပါလိမ့်မလို့ဆိုတာလေကိုအရေးကမဟာလို့အောင်းမိပါ။ပါပါပါ။ဘယ်လိုအောင်းမရ။ညံပေါက်ကျင်းနေလို့တခါကျေပါပါပါ။ဥလာကိုပါတယ်ကညံပေါက်ကျင်းနေလို့ညာပေါင်းကျင်းနေတော့ရှိသလားဒီကညာလေတွန်းလိုက်လို့ရှင်းရင်ရက်မခံနိုင်တဲ့ရှင်ရောက်ထိုက်တာသိက်ခက်ပါလားဆိုတဲ့အိဗယ်မျိုးနဲ့ပဲဒဲကြတဲ့လားဖြင့်ဒီတရားနာရဒီတရားလို့မှနိဗ္ဗာန်ရမယ်သူတို့ဖြင့်ဆက်လိုက်ကြတာလည်းလုံလို့အဲ့ဒါကြတော့ဇန်ကသီလနဲ့ပဲပြေပါရမယ်ဆိုပြီးနောက်ဆုတ်သွားတယ်မဆုတ်ဘူးဆုတ်တော့သူဆုတ်တယ်လားတရားဓမ္မတွေလူရင်းကလည်းမပါပဲပြင်နေတော့အယူပြောက်သေးရဲ့အယူမပြောက်ရင်နိဗ္ဗာန်ကလက်မခံဘူးတဲ့အယူမပြောက်ရင်ဒါနဲ့နိဗ္ဗာန်ကဘယ်လိုလက်ခံတာပါလဲဒါဓမ္မတို့သိကြလိုက်ပါမသိကြသေးဘူးလားအဲဒါဖြင့်လူတယောက်မှာအယူပဲမျိုးရှိတယ်တို့ဒီတော်ကြီးဒါကြဲခင်ဗျားဘယ်မင်းရှိအမလေးယူရတယောက်ပဲပါလားအယူရကမျိုးတဲ့ဒါကဘုမာယူလာတာကတသံရာလုံးမပြောက်ခဲ့တာလားဒါကတက်ခဲ့တော့မခက်ဘူးခင်ဗျားတို့ဗရဇာယီမှာအဝမကမှာယူခြင်းညခင်ဗျားတို့အဝကပြီးယူနေတာတော့မသိဘူးသမီးမဟုတ်တာသမီးလို့ခါလို့ရှင်ရအဝိတ္တကပါရဲ့အယူပဲသမီးမဟုတ်တာသမီးလို့ပြီးခင်းရင်တော့အဝိတ္တကတဲ့လေဒါဖြင့်အဝိတ္တကတဲ့အယူအဝိမကတဲ့အယူရဲ့လို့အယူဖွဲ့ကြမှုတရားကျွေးဖွဲ့ရဘူးလားတရားကျွေးလို့ကပဲထဲရပါလေဟောတဲ့လုံးလုံးကျုံကျုံယူတဲ့အယူဗရဇိုက်ရဲ့ကလာကျင်းပြီးယူတဲ့အယူဒီလိုပဲกว่าပါတယ်တဲ့သူတော့မသိပါဘူးပါပါဘုရားဒါဖြင့်ဓရမတို့ဒီယူမပြောက်ခြင်းနိဗ္ဗာန်လက်မခံဘူးဆိုတဲ့ကလုံးကိုဖြင့်ယနေ့စဲစဲမြင်းမြင်းမှတ်ပါပါပါဘုရားယူမပြောက်သေးဘူးနိဗ္ဗာန်ကလက်မခံဘူးဆိုတာကိုဖြင့်ဒါကသိရဲပြင်းမြင်းမှတ်ပါပါဘုရားဒိဋ္ဌိယူမှမပြောက်ရင်သောတာပန်မဖြစ်ပါဘူးဒိဋ္ဌိယူမှမပြောက်ရင်ဒါကဉာဏ်နဲ့ပယ်လို့ရပါဘူးပြန်ပါဘူးသီလနဲ့ပယ်လို့ပြန်ပါဘူးသမထနဲ့ပယ်လို့ပြန်ပါဘူးဟောဝိပဿနာမှပယ်ပြန်ပါဘူးရှိပါလားဒီဓမ္မကြီးဟောအယူမပြောက်ရင်နိဗ္ဗာန်ကလက်မခံဘူးတဲ့ဒီယူကြောင့်လဲဒါနလူသီးတကလာနေလည်းဒီယူကလည်းတခြားကြည့်တဲ့သီလသောက်ကြည့်နေတယ်လည်းဒီယူကသမရရေအားတဲ့မြန်တော့ဘကယမယင်းများယူသတ်တဲ့နေလိုက်တာဖရာကိုလူတွေကနေပြီးတက်ပြီးခေါ်ရရှင်ကြီးကတော့ဒီမြန်မိစ္ဆာပဲတဲ့သုခပဲတဲ့အတ္တပဲတဲ့နိဗ္ဗာန်ဆိုတာကျုပ်ပုံပဲလို့တောင်းယူလိုက်တယ်မနဲ့တက်ချွတ်ရဒါကြောင့်သမရအနေနဲ့ဒကာဓမ္မတို့အယူမပြောက်ဘူးရှင်းမလားဝိပဿနာမိုက်ညာမှပဲကဲဒီဒကာဓမ္မလေပြန်ယူတာဆိုတော့မကြည့်ကြပါနဲ့ကိုယ်စိတ်ကိုယ်တော့ဒီကိုပြောက်ကိုရေးတာခင်ဗျာကြည့်ကြပါတော့မှန်ပါဗျာဒီမှာရေးရမှနေမယ်ဆိုရင်လမ်းစရာရှိတဲ့တိုင်းပဲချက်မှန်ပါဗျာယူစရာရှိရင်ရေးရပါဘူးသိစရာရှိတော့မှန်ပါဗျာအပေသွားစရာရှိတော့မှန်ပါဗျာအဲ့ဒီကရောလို့ပြောပါမှန်ပါဗျာဒါဖြင့်ပထမအယူကိုဒိဋ္ဌိယူဆောက်ကြပါမှန်ပါဗျာဘာဆောက်ကြမှန်ပါဗျာကဲဒါဖြင့်ဒီတန်းဒိဋ္ဌိယူကဒကာဓမ္မတွေ၄မျိုးပါနောက်ဆုံးတန်းကတေနေ၃လေးဒါကယူရလိမ့်မယ်အနိစ္စကိုအနိစ္စလို့ယူထားဒုက္ခကိုအနတ္တကို
အကုသကိုဒါဖြင့်တခါသေးဒီယူလေးကြီးတော့ပြောမပြောရင်သောတာပန်ဒီကဒါဖြင့်ဒီယူလေးကိုပြောအောင်ပါဘုရားဓမ္မရူပသနာညာမဲ့ညာမဆရာဘုန်းကြီးကမဟောပဲနဲ့သူတော်နဲ့ပြောလို့မယ်ဆိုလို့ရှိရင်မယုံကြဘူး။ဘာမှမဆိုင်ဘူး။တပည့်တော်ဗျာအယူပြောရပါလေဒီလို့အဲကွာတောင်းတော့မရ။အယူပြောက်သေးပြီဒကာဓမ္မတို့ဥပဒနာမဲ့ညာမအယူကိုပြောက်ခြင်း။ညာမရှိလို့ယူတာကညာရှိယူတာဒါဖြင့်ညာလုံးလုံးမှာအယူပြောက်ညာလုံးမလုပ်ရင်ရောပါကြအဲဒါဖြင့်ညာလုံးကိုစကြပါလိမ့်ဒါကသိနော်အခြေအနေနဲ့ပြောရတာဒကာဓမ္မကြီးမလွယ်ဘူးဒါကြောင့်ရစ်ရှင်နာပြီးရစ်ရှင်ကျိုးစားကြပါခင်ဗျားတို့လည်းကြံ့ပါစေဘုန်းကြီးများလည်းဟောနိုင်ပါစေဆိုတာကိုလည်းသေနာကတော့ရောင်များတယ်ခန္ဓာတွေကအနတ္တကြီးဖြစ်နေတော့ညံညံလုံးကြမဟုတ်ပါဘူးမဟုတ်တယ်ဆိုတော့ဆိုတာခန္ဓာကိုယ်ကြီးကလည်းမြည်လူမကိုယ်ခန္ဓာကိုယ်ပိုင်လေးဆိုင်သေးတဲ့အချိန်ကရှိကုန်ရှိသေးဘူးရည်ရွယ်ချက်ကတစ်မျိုးဖြစ်ခြင်းကရည်ရွယ်ချက်ကတစ်မျိုးအရည်ရွယ်ချက်ကတော့ဉာဏ်နဲ့ကလေးသိစိတ်ကြောင့်ကျူးစမ်းမှရည်ရွယ်ချက်ကတော့ကောင်းပါခန္ဓာကြီးကမလိုက်တော့တခါကျတတ်နိုင်တယ်အဲ့ဒါကြောင့်စိတ်သွားတစ်ချက်ဓာတ်သွားတစ်ပုံဆိုတဲ့အတွင်းစိတ်ကတော့အမှန်သွားတာပဲဓာတ်ခန္ဓာကြီးကမလိုက်ဘူး။ဒါကြောင့်အချိန်ကြီးခိုင်လုံလိုက်စိတ်ဆိုတာလေမမေ့ပါနဲ့။ဒါကြတဲ့ဒိဋ္ဌိပယ်ပုံပြရအောင်နော်။ဒိဋ္ဌိပယ်ပုံပြရတော့မယ်လို့ဆိုတော့ဓမ္မတို့ဒိဋ္ဌိက62ပါးတော့ရှိတယ်။ဒိဋ္ဌိကဘယ်လောက်လဲ။အော်ဒါသောတာပန်မတည်ရဲ့ကာလပလုံးဒီ62ပါးသောဒိဋ္ဌိကိုတရားပြစ်ပင်နိုင်မှာကျင်းလာကျင်းပါပါကျင်းလို့မကူပါနဲ့တဲ့ဒီဃာရမတွေသိတိကျကျကျင်းပြောပြလို့ရှိရင်ဒိဋ္ဌိ2ပါးကိုဒိဋ္ဌိ62ပါးရှိတဲ့အ낵ကဒဃာရမတို့ပတ္တကဥစ္စေကလွတ်ရင်ဒိဋ္ဌိကုန်တာပဲကျင်းလာသတ္တရာတိဒီနဲ့ဥစ္စေရာတိဒီလော့အောင်ဉာဏ်ထဲမှာဘုန်းကြီးကလည်းပြောလို့ဒကာရမတွေဉာဏ်ထဲမှာလည်းရှင်းနေမယ်ဆိုရင်ဖြင့်ဒိဋ္ဌိမကုန်ဘူးလားသဘောကျ။အဲ့ဒါကြောင့်ဒကာရမတို့ဒီ7ပါးကိုလည်းပယ်ရမှာကရှင်းတော့ပါပယ်ရမှာဒိဋ္ဌိကလည်းဘယ်လောက်ရှိတယ်62ပါးကိုအများပယ်ရပါလားနှစ်ခုတည်းပယ်လိုက်ကြနဲ့62ပါးပြီးမှာလားဒီနှစ်ခုကဘာပါလိုက်ညာဒါတွေကိုဒကာဓမ္မကဘိမတံပညာရေးချင်းတဲ့ဒကာဓမ္မတွေကထောင်းနိုင်နေနားနဲ့ရှိတဲ့ပုဂ္ဂိုလ်ချင်းပေါင်းမိမှဒီလေးပဲလည်းပြီးတော့မှာသံမြညာဆိုရင်တော့မရဘူးသံဃာတရားသီလတရားသံဃာတရားလောက်နဲ့ဒကာကျွေးတာပြင်တခြားကြီးပဲရှင်းညာအေးဒါကြောင့်ဒီသိုက်ကြဒီသိုက်ကြဆိုတာဒကာရမတို့ဒီလေးပါ62ပါးက2ပါးရှင်းသွားလို့ရှင်းပြီးတာ2ပါးရှင်းသွားရင်ပြီးတာအဲ့တော့ဒီ2ပါးရှင်းအောင်အရှင်ဘုရားတပည့်တို့ကဲတော်မယူတော်မူပါလို့မဆိုးကြလိမ့်ဆိုပြီးခဲ့ဆိုဒကာရမတို့ဝမ်းမုန်းပြီးလာကြပြန်တော့အာဒီ2ပါးပဲပေးရမယ်ဆိုတော့ဒကာရမတို့ခန္ဓာပရိစ္ဆေသမုပ္ပါကြားရလိမ့်မယ်ပါဗျာခန္ဓာပရိစ္ဆေသမုပ္ပါဒ်ပြလိုက်တော့မှသတ္တရာနဲ့ဥစ္စေကလောလို့သွားတဲ့အခါကျတော့သတ္တရာလည်းမရှိဘူးခါသတ္တရာဆိုတာထိုင်နေဥစ္စေရဆိုတာကဒီဘဝအပြည့်နောက်ဘဝမရှိဘူးလို့ပြတ်သွားတဲ့ဥစ္စာပြတ်သွားတဲ့အယူဟာဥစ္စေရလို့မှတ်လိုက်ပါဘုရားကျေကြီးနေသတ္တရာဆိုတာကထိုင်နေတယ်လို့ယူတာသတ္တရာမပြည့်စုံဘူးယူတာမပြည့်စုံဘူးယူတာသဘောကျရဲ့နော်မပြည့်စုံဘူးလို့ယုံနာဓမ္မတွေမပြည့်စုံဘူးယူလိုက်ရင်ယုံနာဓမ္မတွေပြည့်စုံနေတော့နောက်ကျအဆက်မရှိဘူးယူလိုက်ရင်ဘယ်အဲ့ဒီသတ္တရာဥစ္စေကပဋိစ္စသမုပ္ပါဒ်နဲ့ရှင်းမှသာရင်ဒကာကျွေးနေရကြတယ်
၎င်းပရိစ္ဆေသဘောကညံတဲ့ဓမ္မတွေလည်းရှင်းပြီလို့ရှင်ဘုန်းကြီးကသစ္စာပြလိုက်လို့ရှင်ဒိဋ္ဌိသွားတော့အဲ့တော့ဒီကကျေရင်အဖြစ်မြင့်တဲ့ကလာရမယ်တရားဖြစ်နေတယ်ဒီကျဓမ္မတွေဘုန်းကြီးကတရားကိုအလကားပေးနေတာပါခင်ဗျားတို့နာရှိခြင်းလို့ပြောတယ်လို့ဒီလိုမယူနဲ့တရားဖြစ်ရင်နာလို့တရားဖြစ်ရင်အမနာနာသွားလိမ့်မယ်ဆိုတာကိုလည်းကျမ်းမာရေးတဲ့ဒီစိတ်ပါတကယ်ရှိသွားအယူနာအကြီးဆုံးအယူနာကိုသိရမယ်အရေးရောက်နေတဲ့တွေ့ဝေဒနာရဲ့လည်းမသိသိရတဲ့ကြီးစွာသိရမှာဖြစ်ပြီးကြတာနေတော့ဒဂရမတို့ဒီသိမတွေ့ရင်ပြန်သံဃာယူပါမပြောက်တော့ရောက်ပါအဲကြောင့်တရားဘုတံပြောတာလားယူချက်ကပြန်တန်တာလားဒါကြွယ်ကိုယူကိုသူ့ကိုမလွယ်ဘူးအခုဘယ်နှပါးရမယူကလူတယောက်မှာဘယ်လောက်ရှိ7ပါးရှိဂိုင်းဒါပြေဓမ္မတော့ပြိဿမှုကပြတယ်နော်ဒီအကြောင်းကျူးဆက်တဲ့တရားကိုနာရမှာဒါကြွယ်ရလူရင်းပါတယ်နော်ပါလို့လို့ပါဖြစ်ဆိုတာငင်ပါလို့လိုက်တာနဲ့ဘာဖြစ်သွားတာပဲဆိုတဲ့ဥစ္စာပြနိုင်မှာမဟုတ်ပါဘူး။ဒါတာဖြင့်ဓမ္မကိုဒီလိုလုပ်ကြပါလေနော်။ဒါကဒီဘက်ကပါလိုက်တဲ့ဖားပါလေနော်။ပါလိုက်တဲ့ကိုမြင်တဲ့စိတ်နဲ့မမြင်ဘူးလေ။ဒါကလည်းမြင်တဲ့စိတ်မြင်တဲ့စိတ်လာပြီးကလာခြင်းတဲ့စိတ်ကရော။အင်းမြင်တဲ့စိတ်ကဒါကဓမ္မတို့ရင်ရင်သာသာဖတ်တာဆိုပါတော့ပြမြင်ပြီးပြီဘာသာပြန်ရှာမြင်ပြီးကလာအတိုင်းဆိုရတာကဝိရဏသင်္ခါရအင်းဆဲလမ်းကဥပါဒံဆိုတော့သိပြီနော်ဒါကခုအစကလာတဲ့ပြိစ္ဆာသမုပ္ပါလို့မရင်းနဲ့ခင်များတို့ယခုရေခဲ့ခိုက်တာမဖြစ်ပြိစ္ဆုတ်ပံပြိစ္ဆာသမုပ္ပါလို့တရားသိသေးချာမှာဓမ္မတို့ဘာပြိစ္ဆာသမုပ္ပါနောက်ဘဝကပါလာတာဒီတိုင်းမှမပါပါဘူးနောက်ဘဝကပါလာတဲ့ပြိဿသမုပ္ပါကနောက်မှပဲပြန်ဂိုင်းဒါဖြင့်ဒီဘက်ကဒကာရမတွေသိတယ်တဲ့သားလေးပေါ့ဗျာသားလေးမျိုးလုံးနဲ့မမြင်ရဘူးမြင်လိုက်ရင်ပြန်ဝန်တာလိုက်တာဆိုတော့ဝေဒနာကဂိုင်းဖတ်တာပြည့်စရာမြင်မြင်ကြည့်မဲ့ဒကာရမတို့အရင်မဲ့နေညာတော့လေသင်္ကြန်ကလေးဖြတ်ခဏမပေါ့ဘူးအဲ့ဒီသင်္ကြန်ကလေးကဝေညာပြည့်စရာအင်းတရားရမယ်ကြောက်တာကြောက်ခံနေသေးရလားမကန်းညာပါဘူးသဘောကျပြီကာယကံဝစီကံနဲ့ဒကာဓမ္မတွေကကြောလေးသတ်ယင်လေးသတ်နဲ့ဟမ်ချိုးလေးသုတ်သေးနဲ့သမင်းလေးခေါ်ကျွေးနဲ့ကာယကံဝစီကံတွေကတော့မလုပ်ကြဘူးဒါကပါပါလေသမ္မဘောကသမ္မဘောကပြီးတော့ဒကာဓမ္မတို့ဒါတိတ္တဘောကလမ်းဆုံးပါသမ္မဘောကပြည့်စရာဒကာကျွယ်ကားတဲ့ဓာတိဓာတိဆိုတာပြိဋ္ဌိဒါနောက်ဘောရောက်သွားပြီဒါဖြင့်ဒီဘက်ကပြည့်စုံပါဒီအနေလေးကအနာဂတ်ဆိုတာသိကြတာဒါနဲ့ဒီကြားတဲ့သေပြီးမှပြိဿတွေနေပေါ့ဗျာရှင်းပြီနော်ဒါနဲ့ရာဓမ္မတို့ကာမဘဝပြည့်စရာပါတဲ့သေပြီးဆက်ကြမှာပါတာသံဃာလုပ်တဲ့ပုဂ္ဂိုလ်ရင်ဇာတိလောကဒါဖြင့်ပတ္တရဆိုရတာဒကာဓမ္မတို့ဒီပုဂ္ဂိုလ်ကံကုန်ပြီးဒီကလာဒီကြားထဲမှာဓမ္မတို့သိတဲ့တိုင်းနဲ့သုတိလေးတစ်ခုထည့်တာသိတဲ့စိတ်လေးထည့်တာသိပြီးတော့ပြိဿတွေမနေဘူးလားဘောင်းပြီဒါဖြင့်ဓမ္မတို့ကံပြီးတော့ကိုဗာစိတ်လာသုတိစိတ်လာသုတိပြီးပြိဿတွေစိတ်လာသဘောကျကောင်းပြီဒါဖြင့်ဓမ္မတို့သူအကြောင်းကိုမချက်ဘူးလားအဲကံကြောင့်ပါဖြစ်တော့အဲသုတိဖြစ်ပြီသုတိကြောင့်ပါလားဇာတိပရိစ္ဆေတွေမလာဘူးလားဒါဖြင့်ဒကာဓမ္မတို့ဒီသုတိဆိုတဲ့စိတ်ကနောက်ဆုံးမိတ်စိတ်ပြစ္ဆုတ်ပံဘဝကြီးနောက်ဆုံးမိတ်စိတ်ရှင်းနေလား
ပရိသေဆိုတာအနာဂတ်ဘဝကြီးအစတုပရိသေဆိုတာဘာပါလဲအနာဂတ်ဘဝကြီးအစဆိုတာပေါ်လာပြီကောင်းပြီဒါဖြင့်သစ္စာတည်းရှိကိုတခါသေးအရင်ရှင်းပြသုတိစေဆိုတော့ဒဂရမရေဒီဘောနောက်ဆုံးမိတ်စိတ်ကလေးသုတိစေကသဗ္ဗေသင်္ခါရအိဋ္ဌဆိုတော့စိတ်ကလေးဖြစ်သွားကြောင့်ဖြစ်ပြီးပြတ်မသွားဘူး။ဖြစ်ပြီးပြတ်သွားတဲ့ခါကျလို့ချင်းဖြင့်ဒီသုတိယဒီနေရာတွင်ဖြစ်ပြတ်။တပည့်ကြဖြစ်ပြတ်ပြတ်သွားတော့သူနိဗ္ဗာန်မရသေး၊ငလေးကမရသေးတဲ့ပုဂ္ဂိုလ်မှာပရိသေမလာဘူး။လာတယ်နော်။ပရိသေလာတယ်ဆိုတော့အော်သုတိဒီပရိသေလာတာပဲဆိုတော့အတင်းချာပရိသေဘဒုတိတောင်ပါလိမ့်မလို့လို့ဘယ်လိုမလို့ဘူးဒီကံကနေကြည့်ပါမယ်ဒါကြောင့်ကမ္မဘဝဖြစ်เสียဘောပါကမ္မဘဝဖြစ်เสียဒါဖြင့်ကံကပရိသေကိုလှုပ်ကြည့်ဒကာကျော်ပဲနဲ့လေဒါဖြင့်ဒီကံလေးတာကဒကာဓမ္မတို့သိတဲ့တိုင်းနဲ့ပရိသေကိုသွားလုတ်သလားပရိသေမဖြစ်ဖြစ်အောင်သူကတိတိတန်းနဲ့လုတ်သလားလို့သူကမချုပ်ဖဲနဲ့မပြက်ဖဲနဲ့လုတ်နိုင်သလားလို့မေးလို့ရှိရင်ဘယ်နှစ်ပြည့်မချုပ်ဖဲနဲ့လုတ်မလုတ်နိုင်ဘူးနော်မချုပ်ဖဲနဲ့လုတ်တယ်ဆိုလို့ရှိရင်ဒီကံကြီးကဒီသွားပြီးကြလားအိမ်ထောက်ပေးတယ်ခန္ဓာအိမ်ထောက်ဒီလိုယူတဲ့ယူကသတ္တရာတိရှိကံလိုက်တယ်လို့ယူတဲ့ယူကဒါပြောရတော့မယ်ဆိုတော့အာလုံးကဓမ္မတွေခင်ဗျားတို့အမှန်မှားတယ်တကယ်တမ်းပြင်ရတော့မယ်ဆိုတော့ဒါကသိလွယ်ကောင်းဒါကြောင့်တရားနာတဲ့အခါမှာလဲဒကာဓမ္မတို့တည့်ရခေါ်တဲ့နည်းနော်ပွေဝိတ်ခေါ်တဲ့နည်းနှစ်နည်းရှိတယ်ဘုရားဟောတာတည့်ရခေါ်တဲ့နည်းကတော့ဒကာဓမ္မတို့ဟောသူလုံးလို့သူရတယ်ဆိုတော့တည့်ရခေါ်သူလုံးလို့သူရတယ်ဒီကဒီကံဥဒ္ဒံနဲ့သူဒီဒီပြိတ္တိနတ်ပြိတ္တိရတယ်ဆိုတာကတော့တည့်ရခေါ်တယ်။မှန်ပါဗျာ။ဘာကြ။ကိုယ်ကကြည့်ရမှာကဒီလိုသိလို့မရဘူး။မှန်ပါဗျာ။ကိုယ်ကကြည့်ရမှာကဒီလိုသိလို့ရှိနေပြီ။ဒီကံကနေပြီးဒီကျေလို့လုပ်နေပါတယ်ဆိုရင်ဒီကံပြည့်စည်တဲ့သဘောရောက်သေးရ။မှန်ပါဗျာ။ဒါဖြင့်ဒီကံလေးထောက်လျှောက်လိုက်ပြီးလုပ်ပေးနေတဲ့အိဗယ်မရောက်ဘူး။မှန်ပါဗျာ။ဒါပါရိတိခေါ်ကြ။ကြရတာကိုစိတ်နှထောက်မှာဒိဋ္ဌိကိုခွာနေပြီဒကာဓမ္မတို့ဒီကံကတည်းရဲ့နောက်ကလိုက်ပြီးကာလလိုက်လုပ်ပေးနေတယ်ပရိသေဖြစ်အောင်မတိမ်မဆောင်းအောင်မရှိသောယရဏတက်အောင်ဒီကံကမပြည့်စည်ပဲနဲ့လိုက်ပြီးလုပ်ပေးနေတယ်ဆောင်းမနေတယ်ရှိရှိနေတယ်လို့ဒကာဓမ္မတွေမှာယူရှိမရှိဘူးလားဒါပြန်ဒီကံပြည့်တဲ့သဘောယူသလားမပြည့်ပဲနဲ့လိုက်နေတဲ့သဘောယူအဲ့ဒါသတ္တရဒိဋ္ဌိဒီဒိဋ္ဌိရှိလို့ရှိရင်ဖြင့်ဒါနလုပ်လဲနတ်ပြည်ရောက်သီလစောက်ပြီလဲနတ်ပြည်ရောက်နိဗ္ဗာန်တော့မရဘူးဒကာဓမ္မတို့ဒကာကျော်ဒီဥစ္စာနာကြည့်ကြီးနဲ့ထောင်းဘောကားနေလို့မရတာတော့ဖရလို့မဲတော့သတ္တရဒိဋ္ဌိခံနေလို့ရှင်းဘာခံနေဒီကံဒီပင်သူ့ကိုယောက်ျားပြောင်းမင်းမပြောင်းရုပ်ပဲနေလေဒီကံကြီးကတော့အရေးတော်လိုက်ဒီကလာနေတော့လေသူပြီးဒီကလာဒီနေ့ဤတတဆောင်ပြရမယ်နေရာဌာနမှာသိရတာတိုက်ရိုက်ယူလိုက်လို့ရှိရင်လည်းတချို့ဒိဋ္ဌိဖြစ်ပါဒါကြောင့်ဘုရားသခင်ဂရမေကြီးကဖိတ်တိုက်ရိုက်ယူရတဲ့နေရာလည်းရှိတယ်ကွာဆောင်ပြီးယူရတဲ့နေရာလည်းရှိတယ်ကွာဒီနှစ်ခုမကြည့်တိုင်းဒိဋ္ဌိဖြစ်တယ်ဒီနှစ်ခုမကြည့်ရရင်ဒီကံကလည်းဒကာဓမ္မတို့ဉာဏ်မလားယုတ်မလားဉာဏ်မဆိုရင်သဗ္ဗေသင်္ခါရအိဋ္ဌဆိုဖြစ်ပြပေါ်ဗျာဒကာကျော်ကံလည်းပါပါလိမ့်ဖြစ်ပြတယ်မဟုတ်လားယုတ်လားနာလားနာဆိုရင်ပါဒါနဲ့သူဖြစ်ပြီးပြက်သွားတာပဲတဲ့ဒီကံကြောင့်ပြိစ္ဆာနေတယ်ဆိုတာလဲဘုန်းကြီးများကမငင်းပါသဘောကျဒီလိုလို့ဆုံးကဒီတန်လို့လို့ဆုံးကစေညာကနာသဘောကြသူကခိုင်းစီတာကြီးရုပ်
ဒါကြောင့်သူငံရုပ်ဖြစ်နေသူဒီသူချင်းတမ်းနေပြည်ရင်ကံရင်အာထုတ်ခြင်းလို့မလုပ်ဘူးလားဘယ်လိုလုပ်တာလဲငံရုပ်ကလည်းစေတနာနံရဲ့သူကခိုင်းစေတဲ့ရုပ်ပဲဒီငံရုပ်ကမလုပ်ဘူးလားအဲဒီငံရုပ်ကလုပ်ပြီးလုပ်တဲ့နေရာမှာချုပ်တယ်လုပ်ပြီးတော့ဘုရားချုပ်ပါလိမ့်ရှင်ကမ္မဘဝဖြစ်စီရာဇာတိလို့ဘုရားကဘယ်နဲ့ကြောင့်ဟောပါလိမ့်မလို့ဆိုတော့အကြောင်းကိုဆက်သေးတယ်ဟိရင်းမြေလားအကြောင်းကတော့အကြောင်းကတော့ဆက်သေးတယ်ဒကာရမတို့အကြောင်းကတော့ဗါတယ်ဒါဖြင့်သူဒီဒကာရမတို့မြင်တဲ့ဇံကံပြောရလို့ရှိရင်ဒိဋ္ဌိစုခံမလိုဘူးနော်ဒိဋ္ဌိပြုခံမလိုဘူးဒကာရမတို့ဒီနေ့တရားမှာမနေ့ကသမန်လေးကလည်းဖြတ်တယ်လို့အောက်မြင်ဒီနာယုကလောက်တော့ဒီနာယုချုပ်သွားပြီးပြီရှားမှန်တယ်ဒီဘက်ငင်းမပေါ်ဘူးဟောဒါဖြင့်ချုပ်တော့ချုပ်သွားတယ်သုတ္တိကနာယုအကြောင်းကြောင့်နာယုအကျိုးမပေါ်ဘူးအင်းဒါဖြင့်အရင်ရှိတဲ့နာယုကလောက်တာလားနောက်နာယုကိုမေးလို့ရှိရင်ဖြင့်အရင်ရှိတဲ့နာယုကတော့ချုပ်သွားတယ်သဘောကြအင်းတတိကလောက်တာပဲသဘောကြဒါဖြင့်အရင်ကြီးကနာယကထုတ်သွားတယ်လို့မသိလိုက်ဘူးသိလိုက်တော့ဟိုလောက်တဲ့တရားကြီးကြီးမြဲပြီမမြဲဘူးဆိုလို့ချင်းဖြင့်ဒကာဓမ္မတို့ဒီကံဟာဒီကြောက်လိုက်သေးရဲ့ဒီနာယကဟာလေမလိုက်ဘူးဆိုတာသိကြလို့မလိုက်ဘူးဆိုတာဘယ်နဲ့ကြောင့်မလိုက်နိုင်ကြုံမေးဒကာကျွယ်တို့ဒကာပြည့်တို့ဥလာဘူးတို့ဖြေစမ်းအိဋ္ဌတရားမို့မလိုက်နိုင်ဘူးပြန်ဘယ်နဲ့ကြောင့်ဘောကြပြီအိဋ္ဌတရားမို့မလိုက်နိုင်ဘူးလို့သိသွားသဖြင့်ဩသတ္တရာတိရှိမရှိတော့အိဋ္ဌတရားမို့ဒီတရားမလိုက်နိုင်သေးရဲ့ဒီလိုသိသွားပြန်ဗေဒိဋ္ဌိရှင်သွားမမဒါဒီသူလိုက်တယ်ဆိုရင်ခိုင်ရဲတဲ့သူလိုက်တယ်ဆိုရင်ခိုင်ရဲတယ်ဆိုရင်ဗာရိတိသတ္တရာတိဒီမသေးဘဲနဲ့လိုက်တယ်လို့ယူရင်သတ္တရာတိသဘောပါကဲသတ္တရာတိကိုနားလည်သဖြင့်သူသာသေးသွားတဲ့သူနဲ့အလားတူနိုင်ရမပေါ်ဘူးနောက်ဘဝလေဒါကနိုင်ဥကလုံးလိုက်လို့နာယုတ်တတိကနာယုတ်ကချုပ်သွားတယ်တတိကကြံရစ်ပြီးကလာနောက်နံယုတ်ကိုပေါ်စီတယ်ဆိုရင်တော့လွယ်ပါဒါဖြင့်အကြောင်းနဲ့ကျိုးတော့မဆက်ဘူးအကြောင်းနဲ့ကျိုးဆက်တာပြီးရင်အုပ်စေရတဲ့ဒီလို့ပါအကြောင်းမလိုက်ဘူးဆိုတာအကြောင်းအထယ်မလိုက်ဘူးဆိုတာသိသဖြင့်ပါတော့ဒီနှလုံးကိုသင်္ချာမှတ်ပါတရားဓမ္မတို့နိုင်ရလည်းဤသည်အလွန်ရေးကြည့်တာအမဒံရေးကြည့်တဲ့ဆိုတော့သေချာမှတ်ပါခင်ဗျားတို့မှားနေတာကသနိုင်ခံလုံးမှားနေတာရှိသေးတယ်အဲ့ဒါရှင်းပြပါဒါဖြင့်ကာမဘဝဖြစ်เสียဇာတိဆိုတာဒီဘုရားကလည်းဟောခဲ့တော့အကြောင်းပြုတ်ပဲဆက်ရဒါကဒီအကြောင်းဒီတိုက်ရိုက်လိုက်ကလားမေးဘာလို့ဒီမှာလောက်တဲ့နာယုတ်ဒီဒီမှာရင်ထုတ်တာသိလိုက်တဲ့ပြင်ဗာရိတိပြန်သွားဩနာယုကချုပ်သွားတယ်သုတ္တိကဒီဘက်မှာအကြောင်းဆက်ရခဲလို့မသိဘူးလားဒီလိုသိလိုက်တဲ့ပြင်ဗာရိတိပြန်သွားတယ်ကလုံးပြောလိုက်တာနဲ့သတ္တရဥစ္စေတော့ရှင်းရင်းမိလားကလုံးပြောလိုက်တာနဲ့ပြန်ပြောမယ်သုံးတော့ကြည့်အောင်ဒကာဓမ္မကြီးကအမှန်တန်ရေးကြည့်ပါလားအရေးကြီးပုံမကြီးပုံကိုခင်ဗျားတို့လုပ်ပြီးမှားလာတာကိုနောက်ပေါ်ပြောမယ်ခင်ဗျားတို့မလောက်သေးအောင်ဒီဒကာဓမ္မတွေမှာဤသိဒီကလာမှားကြီးမှားနေတယ်ဆိုတာဒကာကြီးရှင်းညာတွေလည်းတစ်ခုချုပ်ပြီးမှတစ်ခုဖြစ်တယ်ဆိုတာသိကြပါဒါဖြင့်ဒကာဓမ္မတို့ဒီကံပြုလို့တုံးကဉာဏ်နဲ့ရုပ်နဲ့ပြုလို့လိုက်တယ်မဟုတ်လားအဲ့ဒီလေးပြအောင်လေအဲဒီကံပြုလို့ကဒီကံပြုလို့ပြုလို့တဲ့နေရာတွင်ဒီနာယုတ်ကနေနေတော့ချုပ်တာသိလိုက်သဖြင့်ဗေရိတိရှင်မခိုင်မမြဲပဲဒီသူ့အထယ်မလိုက်ဘူးဆိုတော့မသိဘူးလားသို့တော့သူ့ပတ်ဒီအကြောင်းကျမ်းလို့ပရိသေပေါ်နိုင်ရလားပေါ်နိုင်တယ်ဆိုတော့သိကြတော့ကမ္မဘဝဖြစ်ဇာတိဆိုတာပေါ်လာဘူးလား
ဘုရားကပြင့်စရာအကြောင်းကြီးကဆက်တာပါ။ကွာချေတော့မဆက်ပါဘူးလို့ပြောရတာပဲ။တပည့်ကြအကြောင်းကြီးတော့အချေတော့အဲအချေမချေဘူးလို့ယူလို့ရှိရင်ဖြင့်တကယ်သေသတ္တရာဒိဋ္ဌိလွတ်အကြောင်းဆက်တယ်လို့သိလိုက်ကြမပြန့်လဲဥစ္စေတာဒိဋ္ဌိလေရင်ပြတ်တာပဲဆိုတာလာသေးရဲ့ဒါဖြင့်ဒီနေ့ဒီနှလုံးကိုပြောလိုက်ဒကာရမတို့သတ္တရာဥစ္စေတာလွတ်သိချင်စဉ်းစားပါသတ္တရာဥစ္စေတာမလွတ်သေးကာလပတ်လုံးဘယ်တော့မှနိဗ္ဗာန်မရသတ္တရာလည်းမလွတ်ဘူးဥစ္စေတာလည်းမလွတ်ဘူးတခုခုကြီးရင်ဘယ်တော့မှနိဗ္ဗာန်မရဘူးသိချင်ကြီးဆိုင်ရွှေဖျားကြီးတည်းမရဘူးဒကာကျော်သိကြပါလားအားလုံးကဓမ္မတွေအထူးပြုဆက်ပြီးဒီနေရာလေးမှာမှတ်သမ်းဘုရားကတော့ပြန်ကမ္မဘဝဖြစ်ပြန်ကမ္မဘဝဆိုတာကာယိသက်သက်ဒေဂိုင်းလောက်တာမဟုတ်ဘူးကာယကံဝစီကံဆိုတော့ကာယဆိုလူလည်းပါပြီကာယကံဝစီကံမနောကံဆိုတော့ဘုံပန်းလို့ကိုယ်နဲ့ပြထမ်းပြီးလောက်တာပါတယ်စကားနဲ့ပြထမ်းပြီးခိုင်းစီပြီးလောက်တော့မနောတဲ့ကံလည်းလောက်နိုင်နေတာအဲ့ဒီကမ္မဘဝဆိုတာကာယကံစီကံမနောနာယယုတ်ရောပဲဒီနာယုတ်ဒီတရားဓမ္မတို့နောက်ဘဝဇာတိစီလိုက်သလားမလိုက်ဘူးလားအထယ်လိုက်သလားမလိုက်ဘူးလားမေးရင်မင်းပြောလောက်တဲ့နေရာမှာပဲပါတော့ဒီလိုသိတော့တရားပြည့်ဘယ်ဒိဋ္ဌိရှင်ဘယ်တော့နောက်အကျိုးတရားမပေါ်ဘူးလားဥပတ္တိကင်းရဲ့မကင်းတော့ဘူးမကင်းရောက်သေးတဲ့ပြင်ဘယ်လေးတွေဆင်းသွားလဲလောက်ကမှလကားတော့ဘာမှအကျိုးမရှိဘူးဆိုတော့ဥစ္စေတာတွေကြီးကမသိဘူးလားဘယ်ကဓမ္မတော့သတ္တရာဥစ္စေတာသိမလားဒါကင်းဒီကြောင့်နဲ့ဒီကျိုးပြောပြင်ဒီကြောင့်နဲ့ဒီကျိုးလည်းဒီတိုင်းပဲအင်းဒီကြောင့်နဲ့ဒီကျိုးရောအင်းဒီကြောင့်နဲ့ဒီကျိုးရောဒါကင်းပြိဿသမုပ္ပါတစ်ခုလုံးမှာကံနဲ့ပြိဿတွေဆက်ပြီးတကလားသုတ်ပုံပဋိသတ်ပုံရလိုက်ကြတယ်တဲ့ဘယ်လိကြီးရှင်သွားတယ်အဲဒီသတ္တရာဥစ္စေတရှင်သွားလို့ရှင်းရှင်းဒါရီယငါရှင်သေးတက္ကရာအခုပြုတ်တက္ကရာရေဒီပြုတ်ပြီအသိနဲ့ပြုတ်ပါပြီနောက်ဆိုရင်အပြောအပွားနဲ့ပြုတ်ပုံအပယ်နဲ့ပြုတ်ပုံခင်ဗျားတို့ဆင်းရအောင်သဘောပါကြဒီကလေးမတရားဓမ္မတို့ဘုန်းကြီးဟောတန်တယ်လို့ပြောတာရှင်းရောက်ပြောတယ်လို့မယူနဲ့ဗုဒ္ဓဘာသာမှာသတ္တရာရှိတယ်ဗုဒ္ဓဘာသာမှာဘယ်လိုသတ္တရာရှိသလဲလို့မေးတော့မှတရားသိအသက်ကလေးထွက်သွားအသက်ကလေးဒါပြန်ဒီအသက်ဆိုရဲဒီကံဝင်နေတယ်အသက်ဆိုတဲ့ကံဉာဏ်လေးကထွက်ပြီးတော့ဒီတခုသောဝန်ကောင်းထဲမှာပြိဋ္ဌိဘွားနေတဲ့အိဗေရအသက်ထွက်သွားတယ်လို့ယူတဲ့ယူကဘုရားဘာသာမှာရှိအဲ့ဒါပါရိတိလေခန္ဓာကိုယ်ကအသက်မရှိဘဲနဲ့သက်ထွက်သွားတယ်ဆိုတဲ့ဥစ္စာဒီတက္ကရေကဘယ်များထွက်သွားပြီဘယ်များအောင့်နေပါလိမ့်မလို့တရားကျွယ်တချို့ပြီးဘူးအောင်နာသာကြတော့အသက်ထွက်သွားပြီဆိုလို့ရှိရင်အသက်ကလေးကဒီဝန်းထဲကထွက်သွားတယ်။အသေးရုပ်ပါသေးရဲ့။ပါသေးစီပါ။အဲဗုဒ္ဓဘာသာမှာဒါရှိမရှိ။ဒါပြန်ဒီပုဂ္ဂိုလ်တွေတကယ်ကျွယ်နိဗ္ဗာန်ရပါ။ပါသေးစီခံတယ်။ဘယ်တော့မှမရဘူး။ရှင်းမလား။ဒါပြန်ဒီတရားမျိုးဒီမျိုးမျိုးဒီအသည့်မျိုးကိုမသိရတဲ့ပုဂ္ဂိုလ်တွေအတွက်မှာဖြင့်သိဆွေးရတော့ဒကာဓမ္မတို့သိဆွေးကြကောင်းတယ်ဆိုတော့ပေါ်ရပါရှင်းမလားဘဝကူးတယ်လို့တချို့ကလည်းယူပြန်တယ်ဒကာကျော်ဘယ်လိုယူပါလဲကူးတယ်ဆိုတဲ့သဘောကြီးဒကာဓမ္မတို့ဒီနေရာမကောင်းလို့ဒီနေရာပြောင်းတာဒါပြန်ဒီမူလအထယ်ဟာပြောက်သလားပြောင်းတာပါရိတ်ကြီးဒါဘယ်ဘာသာမှရှိပါလေ။ဟာဘုရားဘာသာသစ္စာဒိဋ္ဌိတွေပါလား။သူနာမည်ဘုရားဘာသာအယူကဒိဋ္ဌိ။နာမည်ကဘုရားဘာသာ။အယူကဒိဋ္ဌိ။ဒါကကျော်တဲ့တေဂံကြီးမှဒီယူဆွမ်းအောင်မနော်။မလွယ်ဘူးမလွယ်ဘူး။တော့တော့အရေးကြီးတယ်ဆိုတာဒါကကျော်။ခင်ဗျားတို့နှုတ်ကလည်းတက်နေသေးတယ်စိတ်ထဲကလည်းဆွဲထားနေသေးတယ်။
နှုတ်တာရောဟာအသက်ထွက်ပြေးလက်ထွက်ပြေးအမလည်းသူသွားပြီလို့ပြောတယ်မြင်လိုက်ရကြလားလို့မေးတာလည်းမြင်လိုက်ရတာပေါ့တို့တော့ရှေးကယူထားတဲ့ယူကြောင်းဒါကြဲတို့ကဘာထွက်တယ်ဆိုအသက်ထွက်ဆက်ပြီးသူဒီညာမကောင်းလို့ပြောင်းပြီဘာရည်ရှိပါလဲဒီလိုမဆုံးပြေကာလပတ်လုံးဒကာဓမ္မတွေဘယ်ဓမ္မနေပါမလဲရနိုင်ကြမြင်လေးရဲ့ဘုခွနဲ့ကပြောလိုက်တာမရှင်းဘူးအကြောင်းကျိုးတော့ဆက်တယ်လိုက်တော့မလိုက်ဘူးအကြောင်းကျိုးတော့လိုက်တော့ဒါထွက်တယ်ရှိသေးရဲ့ဒါယုံနာဟောတက်ခေါ်ကြတာဘုဒီယုံနာအသက်ကြီးကားလို့ဆိုရင်ဒကာဓမ္မတွေဘုဘောကလိုက်ကြလားတတ်တည်တော့မဆက်ဘူးလားအဲ့ဒီလိုသိထားတော့သတ္တရာလည်းလွတ်ပါတယ်ဥစ္စေတာဒါပြန်တရားကျေတော့တရားသိတော့ဘုရားဘာသာမှာဖယ်ရိတ်ကြီးများသူနိဗ္ဗာန်ရပါဘုရားအင်္ဂုတ္တပါဠိတော်မှာလာအကျင့်ဘုဂ္ဂိုလ်မှာတဲ့သုံးမျိုးတရားကိုခိုင်နေမြဲတဲ့လိုက်တယ်လို့ယူများဘုပုဂ္ဂိုလ်စီသစ္စာဉာဏ်မိကညာတောင်မရနိုင်ဘူးကွာဘုရားသိချောင်းသစ္စာဉာဏ်မိကညာမှမရလို့ရှင်လည်းမညာမရဘူးကွာမညာမရလို့ရှင်သောတာပန်မဖြစ်နိုင်ဘူးကွာသောတာပန်မှဖြစ်လို့ရှင်သရဂံနာဂံယန္တမဖြစ်နိုင်ဘူးကွာငါဘုရားတိစ္ဆာဟောတယ်ဆိုပြီးဒီကလာဟောချက်အဲသတ္တရခံနေမရဘူးလေဥဒေရခံနေရောဒါပြန်တခါကျွဲဒီတရားမျိုးကိုလည်းမနာဘူးမကြည့်ဘူးဆိုလို့ရှင်ဒီကဓမ္မတွေမှာသတ္တရလွတ်ဖို့အတော်ဆက်ဘူးဘုရားဘုရားဆက်ဘူးလားကဲဒါဖြင့်ငရဓမ္မတို့ပြန်ပြောလိုက်တော့မခင်ရတဲ့နိုင်ရတော့သိနေပြီခင်ဗျားတို့ပြုလိုက်တဲ့ကံကြီးဟုတ်လားအထင်နဲ့တကွာနောက်ကလေးနောက်ဘဝလိုက်ကြလားလိုက်ပါဘူးဘာလို့မလိုက်ဘူးဘုရားရှောက်တော့လုတ်တဲ့နေရာမှာရှုပ်တယ်ရှင်းရှင်းပြောပါလုတ်တဲ့နေရာမှာဘုလိုဘုရှုပ်တာပဲဒါဖြင့်ဒဂရမရဲ့လောက်တဲ့ကံတွေစေနာရဉာဏ်ရမြဲမမြဲမှန်သိတဲ့တွေ့တဲ့သတ္တရတွေကလွတ်ပါတယ်ဘုရားသူကြောင့်ပြင်းဒီကရနောက်တဲ့ကလေးတွေနောက်ဒုံနှန်းပြောပါဒါဖြင့်အထယ်မလိုက်ဘူးတတ်တိလိုက်အထယ်မလိုက်ဘူးဒါဖြင့်အထယ်မလိုက်ဘူးဒီဖြင့်ဘယ်လိမ့်ပြီးစင်တော့တတ်တိလိုက်တာသိပါဖြင့်ဒါဖြင့်အသက်ထွက်တာလည်းမရှိဘူး။ဘဝကူးတာရောမရှိပါဘူးလေဒီယုံနာဟိုဘက်ကမကူးနိုင်ပါဘူး။သဘောပါ။လောကီဥမာလေးတစ်ခုရှင်းရှင်းလေးခင်ဗျားတို့ဖတ်သွားကြပါသည်။သတ္တရာဥစ္စေကနေရာမှာ။လောကီဥမာလေးတစ်ခုရှင်းရှင်းလေးမှတ်သွားကြပါ။ဒါကြွယ်ကဗန်တော့မှာသူဒီကားလို့ဆိုလို့ရှိရင်ရှင်သူတို့ရှင်ရောလုံနိုင်တဲ့ပုဂ္ဂိုလ်သူတရားလို့တောင်းမြင်နေကနေဆိုသမုတ်ကြ။ရှင်ကြီးသုံးကြီးကန့်ကြီးရှင်ကြီးရှင်ကြီးပေါ့ဗျာတကယ်ကြတော့သူရှင်တဲ့ပုဂ္ဂိုလ်ပြောလိုက်ပြောလိုက်တော့ဟိုပုဂ္ဂိုလ်မှာလည်းသူရှင်ကြီးရှင်ကြီးသုံးကြီးကန့်ကြီးဆိုတာရရမတော်ဘူးရပါတယ်ရတာတကယ်ကြွယ်လိုက်သွားလို့ရတာလားတကယ်ကြွယ်တတ်ပြီတွေရောက်တာတကယ်ကြွယ်တော့ကြောင်းကင်းတာတကယ်ကြွယ်ကဟိုရင်လိုက်သေးတာအဲ့ဒါမှန်မလိုက်ဘူးရဲ့ဟုတ်ကဲ့။တတိကလိုက်။လူကိုယ်တိုင်လိုက်သလားလို့မေးပြန်။ဒါဆိုရင်လူကိုယ်တိုင်မလိုက်တာသိရသဖြင့်သတ္တရာတိစက်မှာလေ။တတိလိုက်တာသိရသဖြင့်လည်းပြတ်သွားတာမဟုတ်ဘူး။ဥစေတာသဘောမရောက်ခဲနဲ့အကြောင်းပြုဆက်သေးတယ်ဆိုတဲ့အလေးပဲမရဘူးလား။ရကြောရေးပြီ။ဘယ်တော့ဒီမှာတခုခေါင်းကဟာနဲ့ပဲတန်းလို့ထားလိုက်ပါတော့။တချို့မန္တန်ကြီးရှိသေးကျောင်းမှာငွေကြေးနေရလို့ဟိုတရားသက်သက်ကလာခေါ်ဆရာကလည်းမားလို့မနိုင်နဲ့ဒီမှန်မှန်လေးနဲ့သွားကြည့်လိုက်ပါသွားတယ်ဘုနာဝေဒနာပြတ်ဒီဆရာကဒီမှာရဒီမှန်မှန်ကုန်ကြလားဒီမှန်မှန်ဟိုမလိုက်ဘူးလို့ပဲဆိုလို့ရဒါဖြင့်ဆရာမလိုက်တာထောက်လိုက်လို့ရှိရင်လေဒကာဓမ္မတို့သတ္တရတိလွတ်ပါဆရာမဟိုမလိုက်ခဲ့ဘူးတတိလိုက်တာထောက်လိုက်တဲ့ပြင်လေတတိပြတ်သေးလားတတ္တိယဆင်းတော့အကြောင်းကျိုးဆက်သေးလားဆက်တာထောက်လိုက်လို့ရှိရင်ဘယ်လိမ့်ရှင်သဘောပါ
ူလိုလဲတဲ့ငန္ဓမတွေကတစ်ခုနဲ့တစ်ခုတတ်ပြီးတော့ဆက်တယ်အထယ်လည်းဖြစ်ဖြစ်နေရချုပ်တာကြီးပဲသိရမလားဒါပြန်ဓမ္မတို့သစ္စာဥစ္စေကယနေ့သိရမလားသိပါဘူးတကယ်သိရလားသိပါဘူးဒါပြန်အသက်ဘုရားအမှန်မှန်ဘဝကူးတာကူးရင်ဓာကြီးကမပြတ်ဖက်နဲ့ကူးလိမ့်တရားကြီးကုန်ကူးတယ်လို့သဘောကျဒီလိုပဲလိုက်နေရလားဉာဏ်ရဖြင့်ဉာဏ်ရချိုးရမှာပဲသဘောပါလားဒါပြန်ဒီတရားကအထယ်မလိုက်ဘူးဆိုတာကယုံကြည်ဘူးလားအထယ်မလိုက်ဘူးဆိုတာသိတဲ့ဖြင့်တရားကဘယ်လိမ့်ရှင်လဲဟောအထယ်တဲ့ဖြင့်ချုပ်သွားတာပဲတတ္တိလေးကကျေစွပြုသေးတယ်ပရိဂရေကျေစွပြုသေးတယ်ဆိုတာမြည်ရပါဘူးအဲ့ဒီလိုသိလိုက်ပြန်တော့ဘယ်လိမ့်ရှင်လဲအထေကပြတ်တယ်သတိမပြတ်ဘူးဆိုရင်ဒိဋ္ဌိနှစ်ခုရှင်းပါတယ်သဘောပါလားဒါဖြင့်ယနေ့သစ္စာဝိသေကသင်တဲ့နေ့ဆိုရင်ဒိဋ္ဌိဝိပုဒ္ဓိဖြစ်တဲ့နေ့ဒါလည်းနဲ့သိရင်နဲ့ပြန်သိအသေးတော့မကြဘူးသဘောပါလားအဲယနေ့ဒီလိုနားပါဦး